desktop 1 desktop 2 ဘယ်လိုလုပ်ရတဲ့လဲဗျာတဲ့အဲ့လိုမေးထားတဲ့တယောက်တွေပေါ့နော်ဟုတ်ပြီ computer မှာ desktop 1 desktop 2ကျွန်တော်ထားလို့ရတယ်နော်ဟုတ်ပြီအဲ့လိုထားချင်ရင် taskbar ပေါ်ကနေပြီးတော့ဒီ task view ဆိုတဲ့ close လေးကိုတစ်ချိန်နေရမယ်ဟုတ်ပြီနေပြီးတော့ကျွန်တော်ဒီမှာ desktop လုပ်ချင်ဆိုရင်ဒီမှာ new desktop ကိုထည့်နေတယ်မယ်အဲ့တော့ new desktop ကကျွန်တော် desktop 2ပေါ့နော်အရှိကဒီမှာ TikTok လို့ရေးထားတာကျွန်တော်အမည်ပြန်ပေးထားပါတော့နာမည်ပြန်ပေးထားတော့အဲ့ဒါရေတော့ခါဆိုရင်သူက desktop 1ဟုတ်ပြီအဲ့တော့ desktop 1 desktop 2အဲ့လိုထားလို့ရနော်ဟုတ်ပြီပြီးတော့ desktop 3လည်းပဲကျွန်တော်ထားလို့ရသေးတယ်နော်ဟုတ်ပြီပြီးတော့သူတို့တစ်ခုချင်းစီကိုလည်းပဲကျွန်တော်နောက်ခန်းတွေပြောင်းလို့ရတယ်โอเคနောက်ခန်းပြောင်းချင်ပေါ့နော်ကျွန်တော်ဒီ desktop 2မှာပြောင်းချင် desktop 2ပေါ်မှာ right click ထားပြီးတော့ဒီမှာ choose background ဆိုပြီးတော့ရှိရနော်ဟုတ်ပြီကျွန်တော်ဒီမှာ background တစ်ခုရွေးပေးလိုက်မယ်ဟုတ်ပြီဒါဆိုရင် desktop 2ရဲ့ background ကအဲ့ဒီ background ဖြစ်သွားပြီနော်ဟုတ်ပြီနောက်တစ်ခုကြည့်မယ် desktop 3ဟုတ်ပြီ desktop 3မှာလည်းပဲကျွန်တော် background ပြောင်းမယ်ဆိုရင်ဒီမှာ desktop 3ကို right click ထားပြီးတော့ choose background ဆိုပြီးတော့ရှိတယ်အဲ့ဒါကိုနှိပ်ပြီးတော့ကျွန်တော် background တစ်ခုရွေးပေးလိုက်ပေါ့နော်ဟုတ်ပြီဒါဆိုရင် desktop 3ရဲ့ background ကအဲ့ဒီ background ဖြစ်ပြီနော်ဟုတ်ပြီဒါဆိုရင် desktop တစ်ခုကျွန်တော် background မတူအောင်ပြီးတော့ကျွန်တော်အဲ့ဒီမှာ file ထားတဲ့ file window တွေပေါ့နော် file window တွေကဟိုပဲ desktop တစ်ခုနဲ့တစ်ခုမမြင်ရဘူးနော်ဟုတ်ပြီဒီမှာကြည့်ရပါပါမတွေ့ရဘူးပေါ့ဟုတ်ပြီ desktop 2ကိုတွားကြည့်မယ်ကျွန်တော်ဟိုဘက်မှာ file ထားတဲ့ file explorer ကဒီဘက်မှာမတွေ့ရပါဘူးเนาะဟုတ်ပြီအခုဒီဘက်မှာကျွန်တော်က exact ဖယ်ထားရမယ်ဟုတ်ပြီ exact ဖယ်ထားရမယ်ပြီးတော့ကျွန်တော် desktop 3ကိုပြတ်သွားမယ်တော့ desktop 3ရောက်ရင်ကျွန်တော်ခုနဖယ်ထားတဲ့ exact လည်းမတွေ့ရပြီးတော့ window desktop 1မှာဖယ်ထားတဲ့ကျွန်တော်file explorer လည်းမတွေ့ရပါဘူးเนาะဟုတ်ပြီအဲ့မှာလည်းပဲကျွန်တော်ဘာလို့ရ Microsoft Word ကိုဖယ်ပြီးထားရလို့ရเนาะအဲ့လိုမျိုးလုပ်လို့ရတယ်ဒါဆိုကျွန်တော် Windows 1 Desktop 1ကိုပြန်ပါမယ်เนาะဟုတ်ပြီဒါဆိုဆက်ပြတောင်းပြီးထည့်တယ်เนาะဟုတ်ကဲ့ reply ပြန်နောက်ကျသွားတဲ့အတွက် sorry ပါအဲ့လိုပဲကျေးဇူးတင်ပါတယ်